တချိန်တခါတော့ငါကိုကဘာဘာဒီလာချိုးဖောက်ခဲ့ပဲမဲ့လို့ဒီချိန်မှာမချိုးဖောက်ဘူးလို့နှလုံးသွင်းလိုက်မယ်ဆိုရင်နှလုံးသွင်းလိုက်တာနဲ့ချက်ချင်းကုသိုလ်ကဖြစ်လာတာရှင်အင်္ဂုလိမာလာယေကိုမြတ်စွာဘုရားကအင်္ဂုလိမာလာပြိတ်ကိုဟောတဲ့အခါမှာကြည့်ပေါ့ယတောဟံပကိနိအရိယာယာဇာတိယဇာတော့နာဝိဇန္နာမိသင်္ဆိတ်္ဆပါဏံဇိမိတဝရောပိတာဖြစ်အရိယာအမျက်အရိယာဇတ်ဖြစ်တဲ့ယဟန်ဘဝရလာတဲ့အချိန်ကနေစပြီးတေးစီလူရဲစိတ်နဲ့ဘယ်တတဝါမှမတတ်ပါဘူးလို့ပြောတယ်ဘုရောကတတ်လိုက်တာတကယ်လူသားသမားကြီးပဲလေဟုတ်တယ်မဟုတ်လားအဲ့ဒါတွေကိုပြန်မတွေးနဲ့ယဟန်ဖြစ်တဲ့နေ့ကစပြီးဘယ်သူမှမတတ်တော့ဘူးဟုတ်တယ်မဟုတ်လားအဲ့ဒါမျိုးလို့ပဲသီလအခုဆောက်တည်ရင်အခုဆောက်တည်တဲ့အချိန်ကစားပြီးငါ၅ပါးသီလလုံးနေလို့စိတ်ထဲမှာထားအားတင်းအဲ့လိုအားပေးစကားပြောရမယ်သူ့ကိုဆက်ပြီးတော့ပြောရမယ့်စကားလေးတွေကြံသေးတယ်ဒါကအားပေးစကားပြောတာဟုတ်ကဲ့လားဆက်ပြီးစကားဘာပြောရမှာတော့ဆိုလို့ရှိရင်တဲ့သူ့ကိုပြောလူတွေဆိုတာအတွေ့အတာလေးတွေရှိတတ်တယ်ဥပမာမယ်မိပါတယ်ဆိုရင်သာသမီပုံမှာတွေ့တာလေเนาะအိမ်တော်ဥစည်းတွေဆိုလို့ရှိရင်သားမယားတွေပုံမှာတွေ့တာအဲ့ဒါကြရင်ပြောတယ်မိပါတယ်ပုံမှာတွေ့တာတဲ့စိတ်ရှိသလားမရှိဘူးလားမေးရှိနေသေးလို့ရှိရင်အဲ့တွေ့တာတဲ့စိတ်ကိုထားပါနဲ့တတ္တဝါဆိုတော့ကိုယ်ကနဲ့ကိုယ်လာတာတွေ့တာပြီးတော့မနေပါနဲ့တွေ့တာနေလဲတည်မှာပဲမတွေ့တာပဲနေလဲတည်မှာပဲတည်မှာတူတူတော့တွဲမနေပါနဲ့လို့ပြောတယ်ဟုတ်ကဲ့လားဒါပဲခုခေတ်အဲ့လိုပြောရင်ရံများလုံးနေမလားမသိဘူးเนาะဟိုတခါကြီးတယောက်ပြောတာလည်းပဲ तू ကအမြဲတမ်းဟိုဆိုးလုံငန်းနဲ့အသက်မွေးတာလေ तू ကဘာပြောတော့ဆိုရင် तू တည်လို့ရှိရင်တဲ့တွင်းတူးပြီးတော့မမြုပ်နဲ့တဲ့မြေကြီးဝဒီတိုင်းမှောက်ချထားလိုက်သူကသူရဲ့ဝင်သွားပါမယ်လို့ပြောတယ်ဆိုလိုတာကသူကအကုသိုလ်တွေလုပ်နေတာသူသိရင်တော့အောက်ပဲသွားမှာပဲလို့ပြောတဲ့သဘောပဲဟုတ်ကဲ့မိုက်တဲ့လူကလည်းအဲ့ဒီလောက်ထိအောင်မိုက်သွားတာနော်ပြင်ဖို့မစင်စားဘူးမြေကြီးတဲ့ရဲ့ဝင်သွားမယ်တဲ့အဲ့တော့တတမှုတွေကိုတစ်ခုခုတစ်ခုပြီးတစ်ခုဖြည့်ရှင်းပြီးတော့သွားအောင်လေဤပါပေါ်တွေ့တာသလားဤပါပေါ်တွေ့တာကိုဖြုတ်ရမယ်သားမယားပေါ်တွေ့တာရင်လည်းတွေ့တာမှုမရှိအောင်ဖြုတ်ရမယ်ပစ္စည်းဥစ္စာတွေပေါ်တွေ့တာလားတွေ့တာမှုတွေကိုဖြုတ်ရမယ်တစ်ခုချင်းတစ်ခုချင်းဖြုတ်သွားတွေ့တာမှုဆိုတာအလွန်ဆန်းတယ်ဆိုးတယ်နော်ဒိဋ္ဌဆိုတဲ့ယန္တဘာအကြောင်းအားလုံးကြားဖို့နေကြတာပဲသူညီမကနေပြီးတော့သင်္ကန်းကိုကောင်းမွန်မွန်ရက်လုပ်ပြီးတော့ချော်ချော်လေးရက်ပြီးတော့ပေးလိုက်တဲ့သင်္ကန်းလေးမနဲ့ကြတော့ဝတ်မယ်ဆိုပြီးတော့အားတင်းထားမဝေးရသေးလို့ညကြတော့အစာမကြေတဲ့ယောဂနဲ့ပြန်တော့မူဒီသင်္ကန်းလေးပေါ်မှာဆွဲပြီးတော့တန်းဖြစ်နေတယ်ကြည့်တွေ့တာမှုကဘလောက်ဆိုးတယ်ဆိုတာသီလရှိတဲ့ယဟန်တော်အဲ့ဒီယဟန်ကတရားဓမ္မတွေကြည်ညာကြိုးကိုအားထုတ်နေတဲ့ယဟန်သို့တော့အတွေ့အတာသွားပြီးတော့တွေ့တာမိသည့်အတွက်ကြောင့်တန်းသွားဖြစ်အဲ့ဒီလိုတန်းသွားဖြစ်တော့တည်သွားပြီဆိုရင်ဘုန်းကြီးတစ်ပါးပြန်တော်မူလို့ရှိရင်အဲ့ဒီဘုန်းကြီးပိုင်တဲ့ပစ္စည်းစီမတတဏကလို့ခေါ်တယ်။တည်တဲ့ပုဂ္ဂိုလ်ရဲ့ပစ္စည်းကြီးတန်ခိကဖြစ်တယ်။တန်ဃာတွေအားလုံးပိုင်ဆိုင်တယ်။အဲ့တော့တန်ဃာတွေကဒိဋ္ဌယဟန်တော်ပြန်တော်မူသွားပြီဘောသူသင်္ကန်းလေးကျန်ရစ်တယ်။အဲ့ဒီသင်္ကန်းကိုဝေပန္တိကပြုတ်မယ်ဆိုတော့အဲ့တန်းကစိတ်ဆိုးလိုက်ကြတယ်။ငါသင်္ကန်းဘာလို့ယူရမှာတော့ငါသင်္ကန်းဘာလို့ယူရမှာတော့ကြည့်တွေ့တာရာကိုအကြောင်းပြုပြီးဒေါသပါဖြစ်တယ်။အဲ့ဒါကိုမြတ်စွာဘုရားကကြားလို့အဲ့ဒီသင်္ကန်းကိုမဝေပန္ညာနဲ့အောင်ထားလိုက်အောင်ခொနည်းရဲ့ဆိုတော့သူသင်္ကန်းလေးပေါ်မှာသူအေးအေးဆေးဆေးနေတက်တန်းစိတ်တော့ခொနည်းရဲ့ပဲသူကအသက်ရှည်တာကိုခொနည်းရဲ့ပြည့်တဲ့အခါ